ကျွန်တော်နာပါတော့နည်းနည်းလေးဆွေးနွေးနေကြအောင်လို့ကြားရတယ်အားလုံးသိဘူးဒါတချင်းတွေလည်းတော့မသိဘူးဖွင့်တော့ဖွင့်နေဒါကျွန်တော်ယူစားပါနော်ကျွန်တော်ကိုရီးယားတော့အဲ့လိုမျိုးဒီလိုခါကြီးရဲ့စီတစားမလာပြနေတယ်ပါအဲ့လိုဘာမှမသိတဲ့ဘယ်နိုင်ငံမှမသိတဲ့တချင်းတွေဖွင့်ပြီးတော့ကာနေရမှာပဲဘယ်နိုင်ငံမှမသိတဲ့တချင်းတွေဖွင့်ပြီးတော့အခုလိုမျိုးဘဝကျင်ကိုနောက်ဆက်ပေးနေမှာလို့ရတယ်တော
हेलो मैं ग्राहक हूँ मैं चुनाव होने आसान लियो चुनाव ठप्पा पिया माफी बारे मैं लान्जा जा माफ़ ना दिनिया लाभी जोटे हैं नीचे रो हेलो कुछ कुछ कोपा होने चाहिए प्योशन निचा मेरे नोले मारे कुमिता सुने रितु प्योशन निचा मेरे नोले मारे चुनाव ये डी लाइफ लियो आ रहे चाहिए माफ़ जाना था मेरे यहाँ वाले माउस ले तो शिव सल जावा उन्हें असर नहीं है कुतुखा ग्लोंसों ने ठीपाउडे ठी गाया रहे गाया ठी गाया बोलो भी होगा ठी गाया बोल पाउडे फिर यंगों तो अभी ग्लोंसों ने तब टीम ऐसा जाओ ना तो ये बारिश लग जाए माले सुराव चुनाव को ले से बुझा दो आलों से बुझा मेरे ऊपर मारे โอเคอารมณ์สิเราแชร์ไม่ไปอ่ะพี่ปาจิครับเนี่ยจนสับไปบ่มั้ยดีไลฟ์นี้กูอ่าได้เฉยมาเปลี่ยนหน้าท่องเลยยาบาครับเนี่ยจนที่ไฟเสร็จแล้วเสร็จพี่แล้วช่วยติดตามตัวตะบาอารมณ์สิเปลี่ยนเฉยมาเปลี่ยนหน้าท่องเลยยาบา चुनाव होने ऐसा का इजारे रो ये कहने का वो ठोड़ा गया तो ठीला में सड़े साउंड है मत साउंड आया सुप पाउचाओं तेरे जारे रो पाला तो फिर तो ठीला में को बात चुनाव जुगे बादी ये कुछ खाओ डे उसो इमा काने लाजू का रखा रे यहाँ इन तो खोता बादी ये सुरे उसो यहाँ काने लाजू रे खाओ याव बावे चीज़ ราจูก็ตะคาได้อย่างนี้ก็ขอตาบาดิဆိုတော့ချိန်မှာကျွန်တော်ရက်လိုက်တယ်ကျွန်တော်တို့ကောင်းဝင်သွားသည်ဆိုရင်ပဲဥစောကဟာราจาပြီราจาပြီဟုတ်ဖော်ဖော်ရွေရွေနှုတ်ဆက်ပါသည်တစ်ဖက်အချိုများချက်ချင်းတိုက်ပါသည်ဤခောက်တွင်သူ့ဝင်တဲ့၌လူ30လောက်စုမိနေပါသည်တစ်ဖက်အချိုတောက်ပြီးမကြမီပါပဲဥစောကသူ့လူများကိုကဲ ပြင်းကြဟိပြင်းကြဟိဟုဆိုလိုက်ပါသည်လူအချို့လဲလောဘူးလဆရှိကြသည်ဟုထင်ပါသည်ချက်ချင်းပြင်ဆင်ပြီးလေနှစင်းပေါ်တက်ကြပါသည်တော်မီစတင်ဘရင်းအဆုံးပါပါသည်ဟိုကွေ့ဒီကွေ့နှင့်အင်းရတဲ့လှော်သွားရရအတန်ကြလဲကျုံကလေးတစ်ကျုံးသို့ရောက်သွားကြပါသည်ထိုကျုံးသို့ရောက်သောအခါဥသောကတခြားလူတွေကောအားလုံးသိနေကြပြီ ကိုသူခတယောက်ပဲမသိသေးတာကိုတက်နေလဲတွေ့ဘူးပြီဖြစ်ဟန်တူဖြစ်ရှိပါသည်ကဲဒီလိုဝင်မိအောင်ဖန်းမန်နေဂျာနဲ့ကက်ရှိကက်ရှာကဘိုးတွေဒီကောင်တွေကိုမိအောင်ဖန်းမလုပ်စေနဲ့သူတို့အရေးကြီးတယ်စရေးတွေအရေးမကြီးဘူးဟိုကောင်တွေဘောင်းမိအိတ်ထဲမနိုင်စေနဲ့အန်စွဲမဖွင့်စေနဲ့သူတို့မှာ၆လုံးပြူး
ပါခြင်းပါမယ်မတက်တာပြည့်ရမှာပဲရိုက်လို့ရရင်ရိုက်ရမယ်လုပ်ငန်းတော့အထိမခံရဘူးစသဖြင့်ပြောနေဆိုရင်အချို့ကတစ်ပင်ချာဝင်လိုက်ထွက်လိုက်နဲ့ဘန်ကိုတိုက်တော့လေ့ကျင့်ခံလုပ်နေကြပါသည်ဦးစောကကျွန်တော်ဘက်သူလှဲ့ကတနေ့ကပြောတဲ့ကိစ္စပါဗျာဒါရဟာစင်အစမ်းဖို့ပြောပါသည်ထို့နောက်မောင်လာတော့ကြောင့်ကဲကဲနောက်တစ်ခါမှဆက်ကြတာပေါ့ဟုဦးစောကပြောလိုက်တဲ့ဖြင့်လေနဲ့ပြန်လာကြပါသည်နောက်တနေ့နဲ့လဖိတ်ရီတောက်အပြီးတွင်ဘန်ကိုသွားရကြည့်ရပါသည်ထို့ဘန်တွင်ဦးစောကငွေ4000ကျော်5000အပ်ထားပါသည်ထို့နောက်နေ့စဉ်1000ထုတ်လိုက်2000သွင်းလိုက်လောက်ကတပည့်အများကိုကြည်ခိုင်းလေးလာခိုင်းနေပါသည်ထိုနေ့တွင်မူတခြားလူတွေကရောက်ဖူးကြပြီးကိုဒုက္ခလိုက်ကြည့်ပါဆို၍ကျွန်တော်လိုက်သွားရပါသည်ဘန်ရောက်သွား၍ကြည့်သောအခါတွင်အောက်ထက်မှပြင်းနေသည်ကိုတွေ့ရပါသည်အပေါ်တက်ရသည်မှလည်းတစ်စစ်ချိုးဝင်ရသည်ဖြင့်အပေါ်မှလုံနေသည်ကိုအောက်ကမသိနိုင်ပါသူနဲ့ကြည်ပြီးပြန်လာကြပါသည်ဤသို့ဖြင့်6ရက်9ရက်မြတ်ဘာမှမလုပ်ရပဲဤသို့ပင်နေကြရပါသည်သူကလည်းအလွန်ဖော်ရပါသည်တိမ်လုံးပျော်ပျော်ရွှင်ရွှင်နေကြပါသည်ကျွန်တော်တို့လည်းကိုချိုက်သောလူနဲ့တွဲပြီးထွက်လည်နိုင်ကြပါသည်ကျွန်တော်ပေါက်သောထီလက်မှတ်အတွက်လည်းငွေ900ထုပ်ကအိမ်သို့ပို့လိုက်ပါသည်တနေ့ညနေနေတော်တော်အဆောင်ချိန်တွင်ဦးစောကကျွန်တော်ပါလူ14 5ယောက်ကိုသူ့ဝင်းချံကြီးအတွင်းမှာအင်္ဂလိပ်တိမ်သို့ခေါ်သွားပါသည်ထိုအိမ်တွင်ကျွန်တော်တို့အားဘဏ်ကိုမြည်သို့စီးရမည်ဆိုသည်ကိုအသေးစိတ်ညွှန်ကြားချက်ပေးပါသည်မန်နေဂျာနှင့်ကက်ရှာငွေကင်ကိုအထူးသတိပြုပြီးတည်တည်ချာချာရအောင်ဖမ်းရမည်အကြောင်းမန်နေဂျာကိုဘယ်သူနှင့်ဘယ်သူကဖမ်းကက်ရှာကိုဘယ်သူနှင့်ဘယ်သူကဖမ်းစေး90လောက်ရှိသည်ကိုဘသူဘေဘွာကတော်မီသုံးလက်နဲ့ခမ်းမကြီးအလဲတွင်ဝစ်ခိုင်းထားရမည်တယောက်မှအပြင်မထွက်စေရခမည်းတော်စီကပစ္စည်းဘာမှမယူဘူးခမည်းတော်ကိုလည်းဘာမှမလုပ်ဘူးကျွန်တော်တို့ဘန်ကိုစီးနေတာခမည်းတော်ငြိမ်ငြိမ်နေကြရင်ပြီးရောဟုပြောရန်တင်ကြားပေးပါသည်မန်နေဂျာနဲ့ကက်ရှာကိုဘန်ဖမ်းသူတွေကလက်ပြန်ကြိုးတုပ်တော့တွေယူပြီးအာမခံတစ်တာတွေဖွင့်ခိုင်းရမည်ထဲကစိန်ရွှေတက်တာတွေငွေဆက်ကူအစ်အဟောင်းတွေကိုတနင်္လာထဲမှာတပုံထဲပုံအသင့်ယူသွားတဲ့ဂေါ်နီအိတ်တွေတဲ့ထက်နောက်ဖေးပေါက်လေကားကို6လုံးပြုနဲ့တယောက်ဆောက်နောက်ဖေးကဝင်လာသူဖြစ်ဖြစ်ရှေ့ပေါက်ကဝင်လာသူဖြစ်ဖြစ်ဝင်လာသူကိုခွင့်ပြုရမယ်အထွက်ကိုခွင့်မပြုရဝင်လာသူမျိုးကိုခင်ဗျားတို့ကိုဘာမှမလုပ်ဘူးခင်ဗျားတို့ပတ်စံကိုလက်နဲ့မတို့ဘူးဘန်ကိုစီးနေတာခင်ဗျားတို့ဝင့်နေကြလို့ပြောပြီးစက်ရည်တွေဝင့်နေတဲ့နေရာကိုပို့ပြီးဝေခံရမယ်တော်တော်ကြံပတ်ဆက်တဲ့လူပဲအပေါ်နှစ်ချက်ကတစ်ချက်မှာရှိတဲ့လူနေအိမ်ခန်းမှာလူ3ယောက်အထက်ခန်းမှာလူ1ယောက်ပဲရှိတယ်တော်မီစတင်းတွေနဲ့3-4ယောက်စီသွားပြီးစီးထားပစ္စည်းဘာမှယူဖို့မလိုဘူးတယ်လီဖုန်းကြိုးရှိရင်ဖြတ်ထားရမယ်ရှေ့အပေါ်ဝမှာရိုင်ဖယ်ကင်ထားတဲ့ကလားဒလဝံ1ယောက်ရှိတယ်အဲ့ဒီကလားဘန်နီးနဲ့မှမလို့အောင်အမိဖမ်းပြီးစရေးတွေဝှက်ဝှက်ခိုင်းဝင်ဝက်ခိုင်းလွယ်လွယ်နဲ့မရရင်ရိုက်လဲပြီးကြိုးတုပ်ထားရမယ်။ရှေ့ပေါ့ဝမှာဒလဝံကိုစရေးတွေစီပို့ပြီးအဆိုင်ပြီးရဲဦးလိုဝတ်ထားတဲ့လူတယောက်ကအဝမှာစောင့်နေရမယ်။ရဲဦးနားမှာပလေးလူဝတ်ထားသူတယောက်နေရမယ်။ဝင်လာသူတိုင်းရဲ့နောက်ကလိုက်သွားပြီးလေကားခွေကိုရောက်သွားတဲ့6လုံးပြူနဲ့ချိန်ပြီးခမရိုးရှေ့ကလူအုပ်ထဲမှာသွားပြီးဝင်နေပါ။ခမရိုးကြိုးတုပ်ဘာမှမလုပ်ဘူး။ငြိမ်ငြိမ်နေဖို့ပဲလိုတယ်။ဘန်ဟိုသာတိုက်နေတာလို့ပြောပြီးဝေခမ်းရမယ်အဝေဝဒလဝံကိုမိအောင်ဖမ်းဖို့ကအရေးကြီးဆုံးဖြစ်တယ်သူ့ကိုအလွတ်မခံနိုင်ဘူးဒါကြောင့်သူ့ကိုရိုက်မှာပဲဖြစ်မယ်သူကအကြမ်းဖက်ခြင်းဖက်မယ်ပြစ်လို့လည်းမဖြစ်ဘူးတို့တစ်ခုတက်တက်ဆောင်သွားရလိမ့်မယ်ဒလဝံကိုလှုပ်ဖို့ကိစ္စပြီးရင်အဲ့ဒီတို့ကိုလေကားခွေမှာထားရမယ်အထဲဝင်လာသူတယောက်ကမူလအစီအစဉ်အတိုင်းစရေးများနဲ့အေးအေးဆေးဆေးသွားဝေ့ဝေ့မဝေ့ပဲကလန်ကစံလုပ်ရင်ဒုံစာကြွေးရအလဲချရသူ့ကိုအထွက်မခံနဲ့လူတယောက်ထွက်သွားရင်ပြက်သွားမယ်ဟုဆက်ပြောပြီးရဲဦးနားကနေကလူရိုက်ရမိနေရကိုကျွန်တော်လှုပ်ရမည်ဟုခိုင်းပါလေမန်နေဂျာနဲ့ကန်ရှာကထုတ်ပေးလို့ပစ္စည်းအမြောက်များမူလအစီအစဉ်အတိုင်းရပြီးအသင့်ဖြစ်တဲ့အခါ
ဝီစီကလေးတစ်ခုနဲ့အချက်ပေးရမယ်ကိုတာဝန်တိုင်းရွှေအိတ်ငွေအိတ်ထန်းတဲ့သူကထန်းဆိုင်ရာဌာနများကိုတာဝန်ယူထားကြတဲ့သူများကလည်းဘန်ရှိမှာရက်ထားတဲ့လော်ရီကားကြီးရစည်းပေါ်နဲ့ဘားလန်းနဲ့ကုန်တယ်လမ်းထောက်ကားလန်းတွေရက်ထားတဲ့ဂျူကားပေါ်အမြန်ဆုံးတစ်ပြိုင်တည်းအရောက်လာကြရမယ်ကားတစ်စီးကိုစိန်ကြီးမောင်းရမယ်နောက်တစ်စီးကိုခင်မောင်းရင်မောင်းရမယ်ကားကြီးပေါ်ပစ္စည်းတင်ပြီးရှေ့ကသွားရမယ်နောက်ကရန်သူလာရင်နောက်ကားကခုခံရမယ်ကက်ရှာနဲ့မန်နေဂျာကိုမိမိချင်းသူတို့အန်ဆွဲတွေဖွင့်ပြီးလက်လက်ရှာရမယ်လက်လက်တွေ့လို့မသိရင်အထွက်မှာရန်ရှာနိုင်တယ်မာကတ်တိုင်းဘန်ကဘန်ဟာရွှေတွေငွေတွေစိန်တွေကိုညစ်မသိဘူးညမနက်7မနက်10နာရီကျမှ reserve ဘန်ကသွားထုတ်တယ်ညနေနာရီပြန်နှစ်ချက်မှာပစ္စည်းတွေအားလုံးပြန်ပို့တယ်ဒါကြောင့်မနေ့7နာရီနဲ့တစ်ချက်မှာအပြေးတိုက်မှဖြစ်မယ်။ဘန်ကိုသွားစီးတဲ့ကားကယူသွားရမယ်စတင်းတော်မီစတဲ့လက်လက်တွေကိုကင်ပြီးဘန်ထဲဝင်သွားဖို့ကိစ္စမှာမိုးကအင်ဂျီအပါပါကြရမယ်။ဒါကြောင့်လုံးမဲ့အချိန်မှာမိုးရွာနေဖို့လိုတယ်။ဒါမှဖြစ်မယ်။ဟုတ်ဦးစောကပြောပြပြီးရဲအုပ်နဲ့တစိမ့်ကျဲစတီတို့ကိုလည်းဝေခိုင်းပါသေးသည်။ရဲအုပ်ဤတစိမ့်ကျဲစတီတို့ကိုလည်းဝေခိုင်းပါသေးသည်။အစအစပြည့်စုံသောအခါဝစ်စားဝစ်ပြီးလက်နက်ပစ္စည်းကရိယာအစုံအလင်နှင့်မနက်10နာရီမှချက်ထိုးအထိစောင့်ကြရပါတယ်။လုပ်ငန်းတစ်ခုလုံးမှာ15မိနစ်နဲ့ပြီးနိုင်ပါသည်။ပြီးအောင်လုပ်ရမည်ဟုလည်းဦးစောကအမိန့်ပေးပါသည်။ဦးစောပြောပြစီစဉ်ချက်များမှာအားလုံးဖြစ်နိုင်သည်ဟုသူဤတပည့်အားလုံးကယုံကြည်စိတ်ချကြပါသည်။ဤသို့ဖြစ်အောင်လဲသူကပြင်ဆင်မှုအရရလှူထားပြီးဖြစ်ပါသည်။ထို့ကြောင့်နေ့စဉ်အသင့်ဝက်အသင့်လက်နက်ပြင်ပြီးမိုးရွာစောင့်ရ6ရက်တိတိမိုးမရွာပါဘာဆိုလာစမ်းအခါလောက်ဖြစ်သဖြင့်မိုးရွာမီမုတ်ချဘူးတထားချက်များမကြိုက်ပဲဖြစ်နေပါသည်6ရက်စောင့်ရမှမိုးမရွာသဖြင့်အားလုံးစိတ်ပြတ်ကြပါသည်တယောက်နဲ့တယောက်တိုင်ပင်ကြရသည်လည်းမဟုတ်ဦးစောကလည်းလက်လျှော့ပါတော့မည်ဟုမပြောသို့ပါတွင်အားလုံးပင်လိုလိုတညီတဲ့စိတ်ပြတ်လက်လျှော့ကြပြီးသူလုံငန်းအစီအစဉ်ကြီးမှာပြက်ပြက်ပြက်ဖြစ်သွားပါသည်အားလုံး၏စိတ်ထဲတွင်ဦးစောကခိုင်းစီသောကြောင့်အငင်းစံတာရိတ်တာအာတင်ပြီးလှုပ်ဖို့ရည်ရွယ်ထားကြတော့လဲတကယ်အဖြစ်မလှုပ်လို့ကြဝင်လေးကြချောင်းကိုအားလျှော့သောအခါကောင်းစွာအကဲခတ်မိနိုင်ပါသည်ထိုလုံငန်းကြီးပြက်သွားသောအခါဘာမှလုံးမရှိကြတော့ပဲခက်ပေါ့ပေါ့ပဲနေကြပြန်ပါသည်ကိုတွေကိုစုနဲ့လေကြပတ်ကြပါသည်ဦးစောကလည်းမချုပ်ချယ်သေးပါတော်တော်ပင်လွတ်လပ်နေကြရပါသည်အားလုံးကိုဖော်ဖော်ရွင်ရွင်နဲ့ဆက်ဆံပါသည်ဦးစော၏အိမ်သို့နင်းနေညညပဲကာကြီးကာကောင်းများနဲ့အင်္ဂလိပ်များဗမာများဝင်ထက်သွားလာနေကြပါသည်ဂိတ်တကားတွင်အဆောင်ရှိပါသည်ပထမတွင်တော်ရုံတန်ရုံသာစောင့်ပြီးနောက်တွင်ရိုင်ဖယ်နဲ့စောင့်နေပါသည်ဤသို့ငိန်နေစင်ပါပဲကိုပါညွန့်ကိုစိန်ကြီးကိုတက်နှင်းကိုစိုးတို့နဲ့ဦးစောကိုယ်တိုင်လိုက်ပါပြီ Green Gun အလက်200ကိုလော်ရီကားကြီးပေါ်တင်ကနေကင်းကြီးမှာပဲယူလာပါသည်ထိုနေ့ကကြည်စံများမပါပါ Brain 200နဲ့ပြောင်းတို့200သာဖြစ်ပါသည်ပြောင်းပို့တင်တယ်ပြောင်းပို့နေရတာဖြစ်ပါသည်ကားဝင်လာတော့ချိန်၌ကျွန်တော်တို့လူတို့မှာအိမ်နောက်ဖေးတွင်လက်ဖက်ရည်ကြံတောင့်နေကြပါသည်ဦးစောမှာအိမ်သို့ရောက်နေနှင့်ပါသည်ကားရောက်လဲအိမ်ထဲမှဆင်းလာပြီးကျွန်တော်တို့ဘက်သို့လှည့်ကဂလုံကွာဟုလက်သီးဆုပ်၍ပြုံပြုံရှင်ရှင်နဲ့အော်ဟစ်ကြွေးကြော်ပါသည်ကျွန်တော်တို့အထဲမှဘာဘာလေးဟုပြောလိုက်ရသူကအင်းရှိမှာတွားကြည့်ကြစမ်းဟုပြောပါသည်အင်းရှိတရက်ပင်အောင်တွင်ရထားသောလော်ရီကားကြီးပေါ်တွင်ဗရင်း200နှင့်ပြောင်းတူ200တင်လာသည်ကိုမြင်ရပါသည်မြင်ရသဖြင့်ကျွန်တော်တို့လည်းညားစွာအံ့ဩနေကြပါသည်ယခင်ကဗရင်းဆို၏တလက်မှမတွေ့ဘူးသေးပါစတင်းတော်မီဆပ်မရှင်ပစ္စတိုအမေရိကန်မော်ဇာဂျပန်မော်ဇာကားပိုင်းအမေရိကန်ရိုင်ဖယ်စသည်ကိုသာမြင်ဘူးပါသည်ထို့ပြင်
ဦးစောတဲ့အလွန်ထူးဆန်းသည့်လက်နက်တမျိုးလည်းရှိပါသေးသည်ထိုလက်နက်ကလေးမှာဖောင်တိန်ဖောင်တိန်လောက်သာရှိ၍အတွင်းကစပရင်တံပတ်ပါပါသည်တခါဆမ်းပြသည်မှာထိုလက်နက်ကလေးကိုမြေကြီးပေါ်တွင်ထောင်ထားပြီးကြီးစံဖြားခဲကလေးကိုတင်ထားရပါသည်ထိုခဲပေါ်သို့နှီးပြကလေးနှင့်သွားတိုးလိုက်ရာရိုက်ဖယ်ပြစ်တကက်သို့အထက်သို့ထွက်သွားပါသည်မိမိစီသို့မိမိစီတို့တွားတွားပြီးတက်လာသောရန်သူများကိုထိုလက်နက်မျိုးလမ်းတွင်ချထားပြီးကာကွယ်လေရန်သူမတက်နိုင်ဟုဦးစောကပြောပါသည်ဘရင်ကန်အလက်200အတွက်ဦးစောမှဘာမှအစီအစဉ်ရှိရမတူပါသုံးရလုံးလုံးလော်ရီကားပေါ်တွင်ကာလာပတ်ဟောသုံးရလုံးလုံးလော်ရီကားပေါ်တွင်တာလာပတ်အဝတ်အုပ်ပြီးထားပါသည်ထို့နောက်ဘူဒရောင်သောမစင်လန်းဟုထင်ရသောကန်နာဘက်ကကန်ထရိုက်တာအဖက်ဆိုသည့်တရုတ်ကြီးထံတွင်ပေပါဝုံးကြီးများရေလုံလေးလုံးမှပို့ပြီးရေလုံလေးလုံးမှပြီးဂရိစ်တွေတုတ်ကထဲ့ပါသည်ထို့နောက်ပိတ်ပြီးညာဘက်တွင်အင်အားကန်ထဲ၌သူပြောသည့်အကွက်အတိုင်းချကြပါသည်သူကမြေပုံနှင့်စည်ရင်းယူထားပါသည်ပေပါတစ်လုံးတွင်ဘရင်ခုနှစ်လက်ရှစ်လက်သာဝင်ရာပေပါဘုံမှာမလောက်နိုင်အောင်ဖြစ်ပါသည်လူတွေလည်းတယောက်မှအလုံးမအားတော့ပါပေပါဘုံများရသလောက်ရတော့လဲကားပေါ်မှာ brain ဘုံကြီးမှာရော့တည်မရှိပါထို့ကြောင့်ဦးစောကိုယ်တိုင်ထင်းရှူတက်တာဆိုင်များကိုလိုက်ကြည့်ကဝယ်ခဲ့ပါသည်အခြားသူများကိုလည်းဝယ်ခိုင်းပါသည်ထိုတက်တာများသည်9လက်8လက်ဆန့်ပါသည်လော်ရီတစင်းကိုအုပ်ဖို့ကထက်ယူခိုင်းပြီးထင်းရှူတက်တာနဲ့brain ကိုရေမျိုးရေမဖြစ်တော့ကြောင့်ရန်ကုန်နဲ့ပြည်လမ်းရှိမိတ်ဆွေများထံလိုက်ပို့ခိုင်းပါသည် brain များရောက်ကလေးကဦးစောမျက်နှာမှာတဖြည်းဖြည်းတင်းမာလာသည်ကိုတွေ့ရပါသည်အိမ်ဝင်ကိန်းမှာလည်းတင်းတင်းကြပ်ကြပ်ဖြစ်လာပါပြီ3ယောက်တည်းရဲ4ယောက်တည်းတွေ့လင်ခေါ်ပြီးကျုပ်တို့အခုလုံနေတဲ့အလို့ကရာဇဝတ်မှုတွေဖြစ်တယ်တရားဟောကသစ္စာဖောက်ရင်လူ30ယောက်တခါလေဒုက္ခဖြစ်လိမ့်မယ်ဒါကြောင့်တရားဖောက်ရင်အဲ့ဒီတယောက်ကိုဖြောင်ပြစ်မှဖြစ်မယ်ဒီတော့ကလူတိုင်းကကျွန်တော်ဒီကျွန်တော်ကိုရေးကိုရာအတွက်လောကကြီးကိုစိတ်ပြတ်သဖြင့်အသက်ရှင်ရမလေးမနေလို့တော့တော့ကြောင့်ကိုတက်တည်လိုက်ပါဒီလို့စာတရွက်စီရေးပေးထားရင်မကောင်းဘူးလားဒါမှစိတ်ချရမယ်စသဖြင့်ပြောပြပါသည်ဘယ်သူမှမတော်ပါဘူးမပြောရင်ကောင်းပါတယ်ဟုပြောကသဘောတူကြပါသည်ဤသို့အဆုလိုက်ခေါ်ပြောပြီးနောက်ဒီနေ့တွင်အားလုံးလူ30ကျော်ကိုသူ့ဖျားစင်ရှိရာသို့ခေါ်ပြီးတစ္ဆာရေတိုက်တစ္ဆာဆူကိုင်းကိုဘာသာတတ်တည်ကြောင်းစာကိုရေးခိုင်းပြီးသူကတင်စီထားပါသည်ကဲတယောက်ကတစ္ဆာဖောက်မိလက္ခဏာကိုသူတွေ့လေထိုသူကိုတတ်ပြီးထိုလူရေးသည့်စာကိုအိတ်ချဲချက်ခြောက်လုံးမျိုးတစ်နက်ကိုထိုလူလက်နဲ့ဆုပ်ခံဖြစ်အောင်လုပ်ပြီးလူပြည့်ရာတနေရာပြီးကားလမ်းပေါ်တွင်ဖြစ်စေသွားရေးချထားလိုက်ရန်ဖြစ်ပါသည်ဟုတ်ပါဗျာကျန်ပတ်ဆက်လူ30ကျော်ဖန်ချိန်တာအစီအစဉ်များလုပ်ပြီးသည့်နောက်ဦးစောသည်မြင့်ဘက်တွင်အပြင်သို့အလွန်ထွက်ပါသည်တခါတည်းရန်အဖို့ပါ၍တခါတည်းရန်သူကိုယ်တိုင်ကားမောင်းပြီးထွက်ပါသည်အမှုအဖြစ်တကောင်ကျော်မှပြန်လာတတ်ပါသည်အများအဖြစ်တကောင်ကျော်မှပြန်လာတတ်ပါသည်စိန်ကြီးတို့ခမောင်ရီတို့ကတခါတည်းရန်ကားမောင်းပြီးလိုက်ကြပါသည်ကိုဘညွန့်ဖြစ်စေကိုတက်နှင်းဖြစ်စေတယောက်ယောက်လည်းပါတတ်ပါသည်ညထွက်သည်ကအဖို့မှတယောက်ထက်မများပါပေါ်များပေသွားပေလာကြောင်းမပြောရန်လေမှားထားရင်မတူပါလိုက်ပါသွားသူများထဲမှတစ်ခါတခါပြောပြချက်ရမင်္ဂလာဒုံဘက်ရောက်ကြောင်းသိရပါသည်မင်္ဂလာတို့စစ်တပ်ကကိုသိရသောအင်္ဂလိပ်ထောင်တော်မောင်မောင်ကြီးတယောက်လဲအင်္ဂုမကြမကြလာပါသည်ထိုစစ်ဗိုလ်ကြီးမှာအမှုကိစ္စဖြစ်လာသောအခါ
ပါသေးဘူးမကြပါဘယ်သူဘယ်ဝဆိုစီကိုလည်းကျွန်တော်မသိပါဤသို့ညာဘက်တွင်ထွက်ထွက်နေပြီးဒီနောက်မှာနောက်များမကြပြီတော်မီ6လုံးပြူစတင်းဘရင်းစသောတနက်များအတွက်ကြီးစံပေါင်း3,000ကျော်ကိုလော်ရီကားကြီး20နဲ့နေ့လယ်မှာပဲတည်ယူခဲ့ကြသည်ကိုတွေ့ရပြန်ပါသည်အလုံးတစ်တာအစ်များနဲ့ရေလုံးလေးလုံးဖြစ်ကြပါသည်ဥသောကရေကန်ထဲတွင်စောက်ထားသောဖျားဆောင်ကလေးတိုင်ချေရင်းများအနီး၌၎င်းကြည်စံများကိုချစေပါသည်အခြားဟိုနေရာဒီနေရာများတွင်လည်းထားစေပါသည်ဥသောကိုယ်တိုင်ပြောပြချက်အရထိုများများပြသောကြည်စံများကိုဈေးဘိုးဘိုးကလေးနှင့်ရကြောင်း3,000ခဲမြတ်သာပေးရကြောင်းနောက်ထပ်ကြည်စံ10သိန်းခန့်မကြမီရဖို့ရှိကြောင်းငွေ3သိန်းခွဲခန့်ပေးလင်ရမည်ဖြစ်ကြောင်းနှင့်သိရှိရပါသည်ဗြိတိရှ်စစ်တပ်သည်ဤရန်တော်များကိုဖျက်ဆီးပစ်ကြရမည်ဖြစ်ကြောင်းဖျက်ဆီးမိစင်းတဲ့တွင်ပြပြီးတစ်ဖက်ကလှဲ့ကခိုးယောင်ခြင်းကြောင့်ဤမြဈေးဘောဘောနဲ့ရနိုင်ခြင်းဖြစ်ကြောင်းကိုလည်းပြောပြပါသည်ကျွန်တော်တို့လဖေးဂုံတို့ဥသောတခါတည်းလာတတ်ပါသည်ဒီနေ့တွင်ဆုံမိသောကြောင့်ဥသောကပြောပြနေခြင်းဖြစ်ပါသည်ရိုင်ဖယ်ခဟောင်းနှင့်နှလုံးပြူပါပေါင်းတနက်1500ကန့်အလုံးကောင်းစွာတုံးရရသည်များကိုလည်းရရန်ရှိသေးကြောင်းထိုလက်နက်များကိုလက်နက်တိုက်တစ်ခုတွင်အဆောင်များနှင့်ထားကြောင်းထိုလက်နက်များကိုတရက်မြို့စီမှလာထုတ်လိမ့်မည်ဖြစ်ကြောင်း၎င်းတို့လာမထုတ်မီအချိန်တနာရီနှစ်နာရီခန့်စောပြီးလက်မှတ်2နဲ့မိမိတို့ကိုထုတ်ယူနှင့်ရန်ဖြစ်ကြောင်းမိမိတို့ကထုတ်ယူနှင့်ရန်ဖြစ်ကြောင်းထိုကိစ္စအတွက်လည်းမိမိစီစဉ်နေကြောင်းနှင့်ပြောပြပါသည်ရှိနေပြီလက်နက်ခဲရမီးကြောင်းများကိုတင်းရဆဲရနေအားလုံးအလုံးလုံးညားနေကြပါသည်ဧည့်သည်များလာကြတော့လည်းအလုံးလုံးနေကြသည်ကိုမတွေ့နိုင်ပါထုတ်ပိုးပြင်ဆင်ပြီးအချို့လက်နက်များကိုလည်းပြည်လန်းဖို့အချို့ကိုရန်ကုန်မြို့တွင်အတိမိတ်ဆွေများထံပို့ပါသည်တို့ရတွင်ပို့ရမနိုင်တင်းရမနိုင်ဖြစ်နေသေးသဖြင့် brain gun များထည့်ထားသောထင်းရှူတစ်တာနှလုံးကိုဥသောကကြိုက်လက်ပတ်တွင်ဝှက်ထားရန်ကိုတန်နှင်းကိုပြောပါသည်ကိုတန်နှင်းကကျွန်တော်ကိုတိုင်ပင်ပြောပြန်ရာကျွန်တော်ကလည်းသဘောတူလိုက်ပါသည်ဘွာဇူလာပြည့်နေ့မနက်စောစောမိုးမလင်းမီလော်ရီပေါ်တင်ပြီးကြိုက်လက်တင်မောစိတ်ဘက်သို့ကျွန်တော်တို့ကားကိုမောင်းလာရာကောင်းပေါင်းအနည်းနဲ့ပထန် MB များခြေကားနဲ့လာနေသည်ကိုတွေ့ရသည်ဖြင့်တွေ့ရ၍တော်တော်ပင်လန့်သွားပါသည် MB များကရက်ပြီးစစ်၍တွေ့သွားလျင်မြေတို့များဖြစ်မီနေဟုလည်းတွေးမိပါသည်တို့ရတွင်ဥသောပေါ်အထင်ကြီးမှုကြောင့်ဥသောရှိသားပဲဟုတွေးကမကြောက်လာပါ MB ကလည်းကျွန်တော်တို့ကိုကြော်ပြီးမင်္ဂလာတုံဘက်သို့ဆက်၍မောင်းသွားပါသည် MB တယောက်ကမူနောက်သို့ပြန်လဲကြည့်ပါသေးသည်တတော်ကလေးလမ်းတော့က MB ဂျစ်ကားရက်ပြီးကျွန်တော်တို့ကားဘက်စီဆိုကြည့်နေကြပါသည်ထို့နောက်ပြန်လဲပြီးမောင်းလိုက်လာပြန်ပါသည်ကျွန်တော်တို့လည်းတတော်ကလေးစိုးရိမ်နေကြပါသည်တို့ရတွင်သူတို့စီကျွန်တော်တို့နောက်တောက်လျှောက်လိုက်မလာကြပါသူတို့ကိစ္စနဲ့သူတို့တလန်းသို့ချိုးပြီးမောင်းသွားကြပါသည်မိမနောက်လိုက်နေကြဟန်တူပါသည်လော်ရီကားကြီးစိတ်ကန်းသို့ရောက်သောအခါဝိုးထိန်တွေလင်းနေပါပြီ။ကူလီတွေအများကြီးခေါ်ပြီးတမ်မန်မော်တော်ပေါ်တင်ရပါသည်။ကူလီများကလေးလိုက်တာဘာတွေပါလိမ့်ဟုကြီးကြမေးကြပါသည်။မော်တော်ကားပစ္စည်းများတန်တွေကြီးဖြစ်၍လေးချောင်းပြောပါသည်။မြစ်စိတ်တွင်ပလေးများလည်းရှိကြပါသည်။တင်နေချနေသည်ကိုပဲကြည့်နေကြပါသည်။ပစ္စည်းများကိုမော်တော်ဝမ်းထဲသို့ချပြီးမတော်သမားများကပိတ်လိုက်ပါသည်မိများပဲလေးစီကမူသူတို့ကသဘောကျနေကြပါသည်လေးလီပက်ဆက်ရလေးဖြစ်သောကြောင့်ကျေနပ်နေကြပါသည်ခဏနာရီထိုးသောအခါမတော်ထွက်ပါသည်လမ်းမှာပင်တယောက်တစ်သစ်တာယူထားရင်သဘောတူကြပါသည်ကြိုက်လက်သို့မောလဲတနာရီနှစ်နာရီအချိန်ရောက်တွင်ရောက်သွားပါသည်ကိုသက်နှင်းမှာမြူနစ်ပယ်လူကြီးဖြစ်မှု၍တပည့်လက်သားပေါ်သူဖြစ်သောကြောင့်သူတို့ပဲအချို့ပါခေါ်ပြီးတစ်တာနှလုံးကိုလှဲနေတင်ကတလုံးကိုကျွန်တော်အိမ်တလုံးကိုသူ့အိမ်သို့ချပေးရန်ခန်းလိုက်ပါသည်ကျွန်တော်တို့ကမူပြန်နှင်းကြပါသည်ကျွန်တော်ထမင်းစားနေခိုင်းမှာပင်လှဲရောက်လာပါသည်
ကူလီများကလည်းလေးလိုက်တာလေးလိုက်တာနဲ့ညီရင်တစ်တာကြီးကိုချပေးကလေကားအုပ်တွင်သွင်းပေးသွားပါသည်ဤတစ်တာကြီးကိုမြို့ပေါ်တွင်ထားရမလုံးကျုံထို့ကြောင့်အိမ်တွင်ရှိသောကိုချစ်တီးအားတန်ပံတစင်းနှင့်ဂုံညင်းနှံရွာသူကြီးဥပထွန်းနှင့်ဦးစိန်ဘန်းတို့ကိုခေါ်ခဲ့ရန်လွှတ်လိုက်ပါသည်ညင်းတကောင်တန်လွဲရောက်ချင်းရောက်ချိုလူနှစ်ယောက်နှင့်ချက်ချင်းပြန်ခဲ့ရန်လဲမှာလိုက်ပါသည်မိုးချုပ်သောအခါတစ်တာကိုဖွင့်၍တနတ်များကိုဂုံနေအိမ်နှင့်ထုတ်၍လူမရှိသောတစ်ဖက်အိမ်အောက်တွင်သွားချပါသည်ကျွန်တော်လုတ်ကင်နေသည့်များကိုထိန်ဝက်ထား၍မဖြစ်နိုင်တော့ပါထို့ကြောင့်စောစောကကိုတန်နေရဲ့မော်တော်ကားပစ္စည်းတွေခဏလာထားတာပါဟုပြောထားသောကျွန်တော်မိမဖွင့်ပြောရပါတော့သည်ကျွန်တော်မိမမှာဤအကြောင်းကိုကြားပြီးဤပစ္စည်းများကိုမြင်ရသောအခါအလွန်စိုးရိမ်ပူပန်ပါသည်ကျွန်တော်ကိုလည်းမပြောရဲပါရန်ကုန်တို့ကိုစီးပွားရေးကိစ္စမဟုတ်ပဲကိုတန်းနှင်းနဲ့သွားနေကြတဲ့ကသဘောမချဖြစ်နေရယခုမှအလွန်ပူပင်တော့ကဖြစ်နေရှာပါတော့သည်သူကြီးဥပထွန်းနဲ့ဥစိန်ဘန်းတို့မှာကျွန်တော်အားချစ်ခင်လေးစားသူဖြစ်သောကြောင့်ကျွန်တော်ကအရေးကြီး၍အခေါ်လွတ်လိုက်သည်ဆိုရာချက်ချင်းပင်ထားလိုက်လာကြသဖြင့်နက်နှစ်နာရီအချိန်တွင်ရောက်လာကြပါသည်ကိုချစ်တီးကိုမူဘာမှမသိသေးပဲဘာမှအတိမပေးပဲဥပထွန်းနဲ့ဥစိန်ဘန်းတို့ကသာဝက်ဆရာနေရာမှာစ၍အကျိုးအကြောင်းပြောပြပြီးကိုနေအထုပ်ပစ္စည်းများကိုလူတွန်းလဲကလေးနဲ့တင်ကတံပံပေါ်တင်ပေးလိုက်ပါတယ်။နနက်မိုးလင်းတော့ကိုတန်နေကျွန်တော်တို့အိမ်သို့ပေါက်လာပါသည်။ကိုတန်နေသည်ဤမြကြီးကျယ်သောကိစ္စကြီးများနဲ့ပတ်သက်၍ကျွန်တော်ကိုကောင်းစွာစိတ်ချရန်မတူပါ။ကျွန်တော်များတစ္ဆာဖောက်လီမလားဟုလည်းအနည်းငယ်တန်တရားရှိရန်တူပါသည်။ကျွန်တော်ကိုမျက်ချင်မပြတ်မျက်ရည်အပြတ်မခံပါလက်ဖက်ရည်ဆိုင်သို့သွားရင်လက်ဖက်ရည်တောက်ကြပြီးလင်နနက်ဆင်းနိုင်ထိုးတော့ဥစောဤတညင့်အိတ်ထက်ဗန်နီးနှင့်မြပူမကြစေနှင့်ဟူသောအမိန်တိုင်းဖြာပုံတင်းပေါ်နှင့်ဗျံကုံသို့ပြန်လိုက်လာကြပါသည်ပတ်သက်ရာလူအလုံးကျွန်တော်တို့တွေမှာအစကဥစောကဲ့သို့ပုပ်ကိုကြီးနှင့်ပေါင်းတင်ရ၍ဂုံရှိသည်ဟုထင်မိပါသည်သူသည်မျိုးချစ်စိတ်ထက်တန်သောခေါင်းဆောင်တယောက်ဖြစ်သည်ဟုယူဆကြပါသည်တို့ရတွင်ရက်ကလေးတော်ကြာသောကသူ၏ကိုချင်းတရားချွတ်ရင်းမှုဓမြတိုက်ရန်ကြံစီချက်အချက်ကင်လေးရှိခြင်းအစရှိသည်တို့အတွက်စိတ်ပြေစပြူလာကြပါသည်ကျွန်တော်မှာခေါင်းဆောင်ကောင်းတယောက်နဲ့ဤဆက်ရသည့်အတွက်ဝမ်းသာရသောအခြေအနေမှာအကြီးအကျယ်စိတ်ပြေရသောဘဝသို့ရောက်လာရပါသည်တို့ရတွင်နောက်မဆုတ်နိုင်ပါသူ၏အကြံစီများကိုရိပ်မိသောကြောင့်အလိမ္မာနှင့်ခွဲထွက်ရန်စိတ်ကူးပါသည်တို့ရတွင်သူနဲနဲ့နဲငယ်တန်တရားဖြစ်လေဖြစ်ခြင်းအတန်းနဲ့ခန္ဓာဦးစားကွဲမိမှာဦးစားကွဲပြီးမှာတည်ကြပါသည်ကျွန်တော်တို့လောက်လူစားကိုပျော်စိတ်တကောင်ကဲ့သို့လက်ချောင်းကလေးတစ်ချောင်းနဲ့ချိန်မုံပြစ်နိုင်ပါသည်အရှိန်ဝါကလည်းကြီးပါသည်အစိုးရပိုင်းနဲ့နေရာအများတွင်သူ့ဩဇာမှာကြီးမားရုံးပင်ဖြစ်ပါသည်တခါတရံသူငယ်စဉ်ကသူနှင့်ရန်သူဖြစ်ခဲ့သူများကိုမည်သို့လှုပ်လိုက်ပုံများကိုပြောပြလေးရှိသည်ဖြင့်သူကိုမကောင်းကြံသူမှလည်းတိမ်ပြားတွင်တက်ကတ်နေသည်ပင်ဖြစ်စေရအောင်ချမိဖြစ်သောသူထက်အများကြီးအသက်ကြီးသောအရာရှိရှိတူသည်သူကအကိုကြီးကိုခေါ်ကြောင်းထိုသူသည်သူကနိုင်ကြအောင်အကြီးအကျယ်ကြောက်တွန်းခဲ့ဘူးကြောင်းတို့ရတွင်မကြအသေးမီကသူကိုလာရောက်တောင်းပန်ကြောင်းအင်းရှိတရက်ပင်အောက်တွင်သူချက်တော့ကိုလာဆုပ်ကြောင်းသူကကိစ္စမရှိပါဘူးပြောလိုက်ကြောင်းသို့သောဤလူကြီးကိုဘယ်နည်းနဲ့မှမကြေကြောင်းတင်ပြားတွင်ကန့်နေစေ ਉ ရေကြီးကလူဖြစ်တော်ကြောင်းဒီနေ့ရေကြီးရောက်လာရင်ဘယ်နည်းနဲ့မှသူ့လက်ကမလွတ်နိုင်ကြောင်းစသဖြင့်လေအာရပါရဒေါနဲ့မောနဲ့ပြောလေရှိပါသည်ထို့ကြောင့်ဦးစောကတညင်အိတ်ချက်ပူမကြစေနှင့်ဟုမှသည်ကိုကျွန်တော်တို့မလွန်ဆန်နိုင်ပါအိမ်ွေချထားခြင်းခံရသောသူများကဲ့သို့ပင်ဖြစ်နေပါသည်သူဩဇာသည်ကျွန်တော်ဘော်တွင်သာမကအားလုံးသောကျွန်တော်တို့လူစုဘော်တွင်လွှမ်းအုပ်လျက်ရှိပါသည်ယနေ့အထိဥသောအိမ်သို့ကျွန်တော်ရောက်နေသည်မှာတလားကြော်ကြော်ရှိပါပြီဥသောအိမ်ကလက်ဖက်ရည်အချိုတောက်ပြီးထမင်းသာစားပါသည်ဆက်လက်ဘူးတပြားပင်မယူပါဘူးမယူဘူးပါကျွန်တော်အိမ်ကငွေ200ခန့်ပါခဲ့သည့်အထဲမှာပဲဆက်လက်ဝယ်တောက်ပါသည်ဥသောကလည်းပတ်စံမပေးပါချားလူများမိဒီကိုလည်းမမြင်မတွေ့မိပါထို့အများအတွက်
ခါတည်းဟင်းမကောင်းပါလူများတွေအချက်ရသဖြင့်ခါတည်းဟင်းမကောင်းပါထိုခါမျိုးတွင်အခြားလေးယောက်ငါးယောက်နဲ့တူမျိုးရဲသွားပြီကုပ္ပစံတဲ့ကိုထမင်းဝယ်စားကြပါသည်တယောက်ထဲနှစ်ယောက်ထဲလဲမသွားပါတန်တရားဖြစ်မခံနိုင်ပါသူယုံကြည်ဆုံးလူအချို့နဲ့အတူသွားရအတူပြန်ကြပါသည်ချက်သေးလာတော့ရပ်ပိုင်းများတွင်မူလုံးလုံးမထွက်နိုင်ကြတော့ဘရင်ကံများမရောက်မီကကျွန်တော်မိမများကျွန်တော်မိမမှာကိုလေးလက်ဝန်ကြီးနဲ့ဖြစ်သဖြင့်အိမ်ပြန်လို့ကြောင့်ကိုတန်နေကိုပြောပြရကိုတန်နေကဦးစိုးကိုသူပြောပေးမိဟုပြောပါသည်သို့တော်လဲဘရင်ကံများသွားပို့မှပင်ရောက်ခဲ့ပါသည်ယခုလဲကိုတန်နေကခိတ္တပြန်လို့ကြောင့်သုံးလင်းချင်များကျွန်တော်ပြောပြရကိုတန်နေကအရေးအခြေကြည့်ပြီးသူပြောပေးပါမည်ဟုပြောပါသည်တို့ရတွင်သူကိုယ်တိုင်လဲပြောရင်ဟန်မတူလားပါကျွန်တော်လဲတိုက်ရိုက်မပြောဝင်ပါဦးစိုးကလဲကျွန်တော်ကိုရောက်ခါစားနေမတူတော့ပါမျက်နာတော်တော်တင်း၍စိတ်အတော်ခတ်ထန်နေပါသည်ဦးစောရင်တို့ရောက်သည့်အထက်တွင်ကျွန်တော်တို့မှနောက်အကျဆုံးလောက်ဖြစ်ပါသည်ဦးစောကလည်းလူကြီးများကဲ့သို့ပင်ဆက်ဆံပါသည်တို့ရတွင်တခါမှကျွန်တော်တို့နဲ့အတူရောက်ရင်ထမင်းမစားဘူးပါကျွန်တော်တို့ရောက်ခါစားကတွေ့ရသည်မှာအိမ်ဘေးကံဘက်မျက်နာပြုတ်သောနေရာကလေးတွင်လာတာတာအုံ၌လူတယောက်သူတယောက်တည်းထမင်းစားလေးရှိပါသည်ဒေါ်တန်းခင်နဲ့ဘီဘီစောတို့ပင်အတူစားသည်ကိုမတွေ့ဘူးပါဟင်းတပွဲပြီးတပွဲလာချသည်ကိုစားလိုက်ကံဘက်ကြည့်ပြီးစဉ်းစားလိုက်နဲ့တယောက်ထဲဇင်ရှိရှိစားလေးအကြံထုတ်လေးရှိပါသည်သူ့ထမင်းပွဲနာသူအိမ်သားများမြည်သူမှမလာကြပါကျွန်တော်နဲ့ကိုသက်နှင်းမှရောက်ခါစားဖြစ်သောကြောင့်သူစားနေသောမြမထမင်းစပွဲဝိုင်းနဲ့မလန်းမကန်းနေရာရှိစပွဲကလေးတွင်လက်ဖက်ရည်ကြမ်းတောက်နေမိကြပါသည်သူကြိုက်သည်မကြိုက်သည်လည်းမသိပါဘေယာကိုဥစောကြိုက်၍ဘေယာကိုမကြိုက်သည်အိမ်မှာဗာစီကံတွေရှိသည်ကိုလည်းကျွန်တော်တို့မသိကြပါအရက်ကလေးကိုဇင်ခံတောက်ပြီးနောက်ဥစောသည်ထမင်းစားနေရမှနေ၍တခါတည်းဟန်တခွန်းစားနှခွန်းစားကျွန်တော်တို့စီကိုစကားလှမ်းပြောပါသည်သူပြောမှပဲကျွန်တော်တို့လည်းပြန်ပြောကြပါသည်သူကလည်းတခွန်းတလေပြောပြီးနောက်မိကလေးကိုမှီလိုက်လက်တုပ်ပေါ်နဲ့လက်များကိုပုတ်လိုက်စားလိုက်နဲ့စိတ်ကူးထုတ်နေဟန်တူပါသည်လာမသာလင်းလဲအိမ်တွင်းမှမီးရောင်ကလေးကလာတာရောင်မြလောက်ထိုးပေးလျက်ရှိပါသည်ရေဒီယိုတီဝိုင်းကလည်းအိတ်ခမ်းထဲမှနေ၍ငင်းငိမ်ညောင်ညောင်ဖြည်းဖြည်းတတဖြင့်ရှန်ထွက်လျက်ရှိပါသည်ထမင်းစားပြီးသောအခါခဏတစ်ဖြုတ်ကျွန်တော်တို့ကိုရဲစရာမောစရာလှမ်းပြောတတ်ပါသေးသည် sorryတခါထမင်းစားလေအ ਨੇ ဆုံးတနာရီခန့်ကြာပါသည်ညာသောအဖြစ်ကျွန်တော်တို့မှာသူထမင်းစားပြီးသည့်အထိထိုးစပွဲကလေးတွေမရှိကြပါသူတစ်ယောက်တည်းသာသူ့နေရာနဲ့သူအချိန်ယူပြီးကြံ့ကြံ့ထုတ်လို့ရှိပါသည်ဝါဇူလမိုးဦးရာသီရောက်လာသောအခါတွင်မူတိုက်တွင်းအလေခန့်ရှိထမင်းစပွဲတွင်သူတစ်ယောက်တည်းပင်စားလေရှိပါသည်မြည်သူမှသူနှစ်တူစားသည်ကိုမတွေ့ဘူးပါတိမ်လုံးကသူ့ကိုအလွန်ကြောက်ကြဟန်တူပါသည်ရောက်ခါစားတွင်ဒေါ်တန်းခင်ရောဘေဘီစောပါအိမ်တွင်ရှိကြသည်ကိုမတွေ့ရဘူးတွေ့ရပါသည်ညာမကြခင်ကလေးမကလေးသည်ကြောင်းရီကြောင်းစားသွားနေပါသည်ညာမကြမီဒေါ်တန်းခင်ကိုလည်းမတွေ့တော့ပါရဲအနှဲငယ်ကြာသောကြာမှအေးစိန်သို့သွား၍ဥပုပ်တည်းစောင့်နေကြောင်းသိရပါသည်ဥစောနေသောအိမ်တွင်ဥစောကိုပညွန့်နှင့်စပင်းစံတိုနှင့်ခိုင်းစီမင်္ဂလင်းတယောက်သာအိတ်ကြပါသည်အခြားလူများမှာဝင်းကြီးတွင်၌အခြားအိမ်များတွင်အိတ်ကြပါသည်ဤအချိန်ပိုင်းတွင်အချို့ကိုနေရာခွဲအိတ်စေသည်အချို့ကိုလည်းနေတာဝင်ညင့်တာဝင်ထားရန်တူပါသည်ဥဆုံးမှာလည်းခါရန်းနှင့်မတူအားလုံးပေါ်တွင်တင်းကျပ်လာပါသည်မျက်နှာသာမပေးတော့ပါဇိမ်ရှိရှိအေးအေးချမ်းချမ်းစိတ်ကူးထုတ်ရင်ထမင်းစားလေးရှိသောသူ့ထံမှဒေါ်ပေါ်ပြီးစူညံတန်တစ်ခါတည်းရန်ကြားရပါသည်ကျွန်တော်တို့နဲ့ပြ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 စကားစမီပြောနေတော့အချိန်ကာဝေးမရှိတော့ပါစစောပိုင်းကဆိုရင်ဝင်းကြီးထဲ၌တော်မီတနက်လေ့ကျင့်သူကလေ့ကျင့်လေးရှိကြပါသည်ဥစောကိုယ်တိုင်လည်းတော်မီသုံးဖို့စတင်းကိုထုတ်လာကကံမဲတွင်တန်းဆိုင်ထားသောတရက်ပင်များအရင်တွင်ထားရှိသည့်တန်မိုးပေါက်စသည်တို့ကိုလက်တည့်ဆန်းလေးရှိပါသည်ရည်စံတွေကလည်းပေါ်ခြံကြီးကလည်းကြီးသည်ဖြင့်ချံကြီးတွင်ဘာလို့နေသည်ကိုအပြင်လူများသိကြရင်မတူပါ
จ้องดีเยตะซงตะหยอกกะปี่แล้มาบ่อมาส่องจิมีโซลินมูตีๆจาๆตีไหนเมียนไหนบามีตะแนปิดติมาแลปี่แล้มบัดโตอุติเยตะเป็นเฉยชิงโกฉิ่งบี้ปิดติเพจีซันมาอปอโตถอมตะบาเตยเป็นเนล้วยอยู่ตั้วเสกามูเยกันแท้โตตาหยอกบาดิยะกุมูอีเล้จิ่งจิมูแลရဲ့ဆိုင်နေကြပါသည်ဦးစောလဲကားနဲ့အပြင်ထွက်လိုက်ပြန်လာလိုက်နဲ့အလုံးအလုံးရှုပ်နေပါသည်နေရောညစ်ပါအလုံးများနေပါသည်မှုထဲပါကြသောမေဂျာဗီဗီယန်နဲ့ကပ်တိန်ဗီဗင်ဗီဗင်တို့လဲအင်ကိုအဝင်ထွက်များကြသောလူမျိုးများလူမျိုးကြားများတဲ့တွင်အပါဝင်ဖြစ်ကြပါသည်ကပ်တိန်ဗီဗင်မှာဘရင်ဂန်ထုတ်သည့်နေရာတွင်ပဲအလုံးလုံးသူဖြစ်၍ရင်ငန်ထုတ်စဉ်ကလက်မှတ်တူလုပ်ပေးသူဟုသိရပါသည်စောဘဦးကြီးနှင့်အတူတေပြီးဟုသတင်းစာထဲတွင်ပါဝူးပြီးမကြာမီကရှိသေးသလိုလိုသတင်းစာတစ်စောင်တွင်တွေ့လဲရသောကပ္တိန်ဘီဗင်းပင်ဖြစ်ပါသည်အိန္ဒိယလိုသောသူများမှာတော်တော်များနေကြပါလိမ့်မည်ကိုတန်နင်းကလည်းကျွန်တော်အတွက်ပြောမပေးသဖြင့်ကျွန်တော်ခိတ္တပြန်လို့ကြောင်းအရေးစုံ၍ပြောဖို့ကြံမိပါသည်တို့ရတွင်တနေသောညနေ၌ဦးစောသည်အိမ်ဝင်းတဲတွင်တစုံတရာစိတ်ကူးထုတ်ရင်ခက်ဖြည်းဖြည်းလမ်းလျှောက်နေပါသည်ကျွန်တော်တို့သုံးလေးယောက်မှလည်းဦးစောနဲ့တိတ်မဝေးပါအုပ်ဖို့နေဘက်မှကိုရှိန်ကလေးဆိုကိုရှိန်ကလေးဆိုသူသည်ပိုတက်ကြီးသောကိုရှိန်ကိုကိုရှိန်ကြီးဟုခေါ်သည်ကိုရှိန်ကလေးဆိုသူသည်ဦးစောနီးသို့ရိုးရိုးကလေးသွားကကျွန်တော်ကိုပြန်ဖို့ခက်ခနာပေးပါနှစ်ရက်တွင်ကျွန်တော်ပြန်လာပါမည်ဟုပြောရာဦးစောကလူတွေတလောက်လှုပ်ရှုပ်နေရတဲ့အထက်ခမားကအိမ်ပြန်ခြင်းသလားပြန်ပြန်ဘယ်တော့မှပြန်မလာခင်းနဲ့စသဖြင့်ငေါ့ငန်းမှန်မဲလိုက်ပါသည်ဤသို့ပြောနေသည်ကိုကျွန်တော်တို့ကြားလဲကြားနေရပါသည်မြင်လဲမြင်နေကြရပါသည်ထို့ကြောင့်ကျွန်တော်လဲလက်လျှော့လိုက်ပါသည်လူ30ကျော်ရှိကြသည့်နှံ့ဥသောကဘသူတွေသည်အရင်ဆုံးစိတ်ချဆုံးဘသူတွေကိုအဆအဆတိုင်ပင်နိုင်သည်ဘသူတွေကိုမှမတိုင်ပင်နိုင်ဘသူတွေကိုဘလို့နေရာမှာအသုံးချရမည်စသည်တို့ကိုဝေဖန်တိကပြုထားပြီးဖြစ်ဟန်ရှိပါသည်အေလူစုတဲ့တွင်ကိုဆိုးမှာအရင်အကြဆုံးတယောက်ဖြစ်ပါသည်သူ၏အိမ်သို့ရောက်နေသည်မှာလဲအကြဆုံးလူတယောက်ဖြစ်သည်ဖြင့်ဂလုံအစ်စ်ဆုံးလဲဖြစ်ပါသည်ကိုဆိုးမှာမင်းလာမြို့နယ်ကဖြစ်၍စားနိုင်တောက်နိုင်ချောင်းချောင်းလဲလဲဖြစ်ပါသည်အသက်40ကျော်လောက်ရှိပါပြီကိုဘညုံမှာအိုးတည်ကုန်းမြို့တရားယုံတရုံတွင်ရှေ့ဖက်စရေလှုပ်ဖူး၍အကြံဉာဏ်ကောင်းသူတူဖြစ်ပါသည်ဥသောကသူ့အိမ်နှင့်အတူနေစေ၍အတော်လဲယုံကြည်ပါသည်အသက်30အောက်မှာပင်ရှိပါလိမ့်မည်ကိုတနင်းမှာလည်းကြိတ်လက်မြို့ကဂနုံလက်ဟောင်းဖြစ်ပါသည်ဥသောကိုအလွန်လေးစား၍ဥသောကလည်းအလွန်ယုံကြည်ပါသည်ထိုကအသက်40ကျော်လောက်ရှိပါပြီမှုံကြီးမှာအဖို့နီနာတဝိုက်တောရကလေးတရာကဖြစ်ပါသည်ပညာလည်းမတက်ရှာပါရိုးရိုးအလုံးကျန်းသမားတယောက်သာဖြစ်ပါသည်ဦးစောကသူခိုင်းသမျှရမည်ဆိုသောသဘောနှင့်ခေါ်ထားဟန်ရှိပါသည်အိမ်တွင်လည်းအခိုင်းအစီသဘောမျိုးဆက်စပ်ပြီးနေရရှာပါသည်အမှုဖြစ်စဉ်ကအသက်30နီးပါးလောက်ရှိပါလိမ့်ဦးမည်ရန်ကြီးအောင်မှမူဦးစော၏တူတော်ပါသည်ဦးစော၏ညီကိုတဝန်းခွဲကမွေးသူဖြစ်ပါသည်တော့ပါမယ်နားတော်နေကျေးဇူးများတင်ပါတယ်ခင်ဗျာရန်ကြီးအောင်မှာမူဦးစောတူတော်ပါသည်ဦးစောဤညီကိုတဝမ်းခွေကမွေးသူလည်းဖြစ်ပါသည်ဘာလန်းအချုပ်ခန်းထဲတွင်ရန်ကြီးအောင်ရန်ကြီးနိုင်လို့နှစ်ယောက်နှစ်ကျွန်တော်ရက်ပေါင်း50လုံးလုံးအတူနေရရာထိုအခါမှပင်သူတို့နဲ့စကားပြောဘူးပြီးသူတို့ဘဝဖြစ်ရင်များကိုလည်းသိရပါသည်ရန်ကြီးအောင်မှာโอเคဒီနေ့ဒီလောက်မှကျွန်တော်ရက်လိုက်မယ်ရန်ကြီးအောင်လို့ဘဝအကြောင်းနေအဓိကအဲ့လူတွေကလည်းဘုချုပ်ကိုလှုပ်ချတဲ့အချိန်မှာပါတဲ့အဓိကလူတွေဖြစ်နေပါတယ်ခုနဦးစောယုံကြည်ရတယ်ဆိုတဲ့လူတွေကျွန်တော်ဖတ်ပြရတဲ့ပုံမှာပါတဲ့လူတွေပေါ့နော်မုံကြီးတို့ကိုပါညွတ်ကိုဆိုးတို့ရန်ကြီးအောင်တို့သူတို့တွေရဲ့အကြောင်းတွေလည်းဒီထဲမှာချက်ပြီးတော့မှပြောထားတယ်ပါတော့ကြတော့
ဒီကိုဒုက္ခအကြောင်းတော်တော်ရှိပါတယ်ဒီတဲ့ပါလေတော်တော်ကြီးကိုရှိပါတယ်တော့ဒီစာအုပ်ရဲ့ဒီစာအုပ်ရဲ့၃ပုံတပုံခွဲတော့ရှိပါတယ်အဲ့တော့ကျွန်တော်ဒီနေ့ဒီနေရာမှာရပ်ပါမယ်အဲရန်ကြီးအောင်ရဲ့အကြောင်းကိုရန်ကြီးအောင်ဘန်းကံ16နှစ်သားရှိပါသေးသည်ဆိုတော့ရန်ကြီးအောင်ရဲ့အကြောင်းကိုကျွန်တော်နောက်တရချပါเนาะအဲတရားချမို့ကျွန်တော်အဲဂျာတာပရီနေပေါ့နော်ဒီနေ့အားလုံးနားထောင်ရအချိန်အများကြီးပေးပြီးတော့မှဟိုအချိန်အများကြီးပေးပြီးတော့ပြင်ပါဆိုလို့ပါအဲ့တော့ဟိုအပိုင်းလေးခွဲဖက်ပြတော့အာကြည့်ပြီးတော့ဒီလိုအချိန်မှာကျတော့အားလုံးကမိသားစုတွေနဲ့အတူတူအာရုံးပေးရတယ်ဆိုတော့နေချင်းကြမယ်ထင်ပါတယ်အဲ့ဒါကြောင့်ကျွန်တော်အာဒီနေ့တော်မှရလိုက်ခြင်းဖြစ်ပါတယ်။ရန်ကြီးအောင်ရဲ့အကြောင်းနဲ့တော့အဲဂျာတာပရီနေမှာပြန်ဆက်ပါမယ်။ဂျာတာပရီနေကျွန်တော်ပြန်တွေ့ပါမယ်။ပို့ထူးနေရကျွန်တော်မှားလို့ပါ။ကျေးဇူးများကြီးတင်ပါတယ်။နားတော်လုံးများကောင်းလဲဆိုရင်ကျေးဇူးများကြီးတင်ပါတယ်။မင်္ဂလာညချမ်းပါခင်ဗျာ။အားလုံးခွန်လိုက်ပါ။အားလုံးခုလိုမျိုးအချိန်ပေးပြီးနားထောင်ပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်။အားလုံးလည်းချမ်းမြေ view ဆက်ကြပါ။တဲ့နာအပြင်တွေကိုရမ်းမထွက်ပါနဲ့လူများတဲ့နေရာကိုမသွားပါနဲ့သူတပည့်လူများတဲ့အာနေရာကိုရှောင်ကြဉ်ပြီးနေကြပါသတိရှိဖို့လိုအပ်ပါတယ်ဒီအချိန်ကနေကျွန်တော်တို့သတိရှိမှသာလေကျွန်တော်တို့ရဲ့အနာဂတ်တော့ကျွန်တော်တို့အလုပ်တွေကိုဆက်လုပ်နိုင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကိုယ်တိုင်ပဲကျွန်တော်တို့အနာဂတ်ကိုတည်ဆောက်မှာဖြစ်တဲ့အတွက်ဂရုစိုက်ဖို့လိုပါတယ်အားလုံးဂရုစိုက်ပြီးနေပေးကြပါဇာတာရင်းနေတွေ့ကြပါမယ်အားလုံးကျေးဇူးများကြီးတင်ပါတယ်အခုလိုမျိုးအချိန်ပေးတဲ့အတွက်မင်္ဂလာညချမ်းပါခင်ဗျာ